နောက်ထပ်20ခုနှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်မယ်အထွေထွေရွေးကောက်ပွဲကာလအတွင်းပါတီအဖွဲ့အစည်းတွေရက်ကွက်နေပြီသူများကနေထောက်ခံကြတယ်ပါတီဒီစိတ်ပါစက်ကူအလံငယ်များလမ်းဖြတ်ပန်းတိုင်းများချိတ်ဆွဲခြင်းနဲ့ပတ်သက်ပြီးစီမင်းတရားရဲ့ခွင့်ပြုချက်ရယူရမှာဖြစ်ပါတယ်လမ်းမကြီးတွေပေါ်မှာတက်စင်ချိတ်ဆွဲခွင့်မပြုဘဲလမ်းသွယ်တွေမှာပဲတက်စင်ခွင့်ပြုမှာဖြစ်ပြီး
down below lama jiri bo ma do mlou ya bu lan twe ri bo ko ni de yak kwe ko lou de yak kwe ma be pa di so lou lu ya ba de naw ngwe ji ni ne so lu shin ta lan ma jet 1000 be jano ro ho tin pe twin mo lu si shin tha ba de myu ne a phin so jano ro a ho jano ro taw mo shi da 6 myu ne shi ba de khanya a ri 6 myu ne de ma kwe sa yin ya do ma ngain de u khanya ho lan twe ri lou pho lu twe do jano ro a shauk tha de so khwin pyu jet pe ba de khanya lama yi ri bo ma do khwin ma pyu ba ba jaung le so yin yin twa lan ne ma do da sa ho ko pyo yin na ho ngi pi lo le pyu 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 twa de so yin ho tou ne tou a chin ma pye phit da lo da myo ri phit ma so lo ho lan twe ri ma be lou khwin pi da ba a kon lo a le lan twe ri ma be lou da la mo lo shin pi ba da bya yue kaw pwe ma tai mi thi la lo ya ba da khya chano ro ba ka a ku le la le la ni ja de ba be ho ho be ro naw song so lo myo ta ma che mi shi ba au khya အမေဒါဇာမြို့နယ်လမ်း60 24လမ်းနဲ့25လမ်းကြားကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထောက်ခံဝန်ရံသူတွေကစက္ကူအလံတွေချိတ်ဆွဲဖို့အတွက်တွားရောက်ရှောက်ထားခဲ့တဲ့အပေါ်သူ့အမြင်ကိုအခုလိုပြောပါဗျာ။ကျွန်တော်တို့ဒီလမ်းတွေမှာချိတ်ဆွဲဖို့အတွက်ပေါ့နော်။တို့တို့ဒီအခွန်ဆောင်မှုဈေးနှုန်းတက်မှတ်ပြီးခါတပြောက်1000ပေါ့နော်။အခွန်ဆောင်လေးရတယ်ဒီပါတီအလံငယ်အတွက်ပေါ့နော်။အမထိတ်မှာခနိုင်ကက်မယ်ဆိုလို့ရှိရင်တော့နောက်ထပ်1000ထပ်ဆောင်ရတယ်ပေါ့နော်။ဒီကိုကိုလန်းပေါ့နော်ကိုလန်းနေပြီးတော့မှဒီအပြင်မထွက်ဘဲနဲ့ဒီကိုဗစ်ကာလကြီးမှာပေါ့နော်အဲဒီကိုလန်းကိုနေအိမ်ကနေပြီးတော့မှဒီပါတီအလံငယ်လေးနေအဲဟိုပါပေါ့နော်ဘက်စီဟိုခင်အားပြဖို့ပေါ့နော်ငါကိုအားပေးတဲ့ပါတီကိုခင်အားပြဖို့ဟိုဒီဒီလိုမျိုးလေးအလှဆင်ပြီးတော့မှအဲအနီယကိကိနေနေပေါ့နော်ဟုတ်အဲ့လိုမျိုးလေးထောက်ခံကြဖို့ကျွန်တော်တိုက်တွန်းပါတယ်အော်တိုဘာလ23ရက်နေ့အထိရှောက်လာပေါင်း120ကျော်ရှိကလမ်းပေါင်း200နီးပါးချိတ်ဆွဲထားပြီးဖြစ်တယ်လို့ချိတ်ဆွဲမှုအများဆုံးကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအလံငယ်တွေဖြစ်ပါတယ်။နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲနေ့မတိုင်မီအထိမန္တလေးမြို့တော်စီမံတရားရေးကော်မတီအဆောက်အအုံနဲ့ကော်ယုံဌာနမှလာရောက်ရှောက်ထားနိုင်တယ်လို့သိရပါတယ်။